စမပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီဇင်ဘာလ6ရက်နေ့မစ္စမနျူးစာဝါမစ္စမတရင်အစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကင်မူပါအခုတင်ဆက်ပေးမယ့်တရင်တွေကတော့တက်စီစီစံချိန်တင်မြင့်တက်ပြီးမန္တလေးမှာစီပြက်လက်မှုဖြစ်တဲ့တရင်စစ်တပ်အာဏာသိမ်းထားတဲ့3နှစ်နေပါအရင်အမျိုးသမီး600ကျော်အသက်ခံထားရတဲ့တရင်ပုံနှကျွန်းမှာစစ်ကောင်စီကြောင့်ဈေးဆိုင်389ခန်းနဲ့အိမ်130ကျော်မေးလောင်ပျက်စီးတယ်လို့ AA ထုတ်ပြန်တဲ့တရင်ပလဲမြို့နယ်မှာစစ်ကောင်စီစစ်ကြောင်းကြောင့်ဒေသခံ1000ကျော်တိမ်းရှောင်နေရတဲ့သတင်းအပါအဝင်တခြားအရေးကြီးသတင်းတွေနဲ့ဆွေးနွေးဆောင်ရွက်သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ကြည်ရင်း73စီစံချိန်တင်မြင့်တက်သွားပြီးနောက်မန္တလေးမြို့ကအယောင်းဆိုင်တော်တော်များများမှစီပြက်လက်မှုဖြစ်ပေါ်နေကြောင်း73စီဝိုင်းယူရောင်းချသူတွေစီကနေသိရပါတယ်။ဒီဇင်ဘာလ3ရက်နေ့ကစပြီးဓာတ်စီအောက်တိန်92နဲ့95စီစံချိန်တင်မြင့်တက်ခဲ့ရမှာ5ရက်ဆက်တိုက်အမြင့်စီနဲ့တက်နေပြီးနောက်ဒီဇင်ဘာလ5ရက်နေ့မှာစီပြက်လက်မှုနဲ့စတင်ကြုံတွေ့နေရခြင်းဖြစ်ပါတယ်။စိုက်ကြီးတွေကလွဲပြီးတော်တော်များများကစီပြက်သွားပြီးတချို့ကစီစီကြောင်းစိုက်ပုတ်မီတာလင်းထားတာစီမရှိဘူး။စိုက်ထဲဝင်တာနဲ့လက်ခါပြတယ်။တချို့ကတော့စိုက်ပိတ်ထားကြတယ်။စီသုံးသောင်းဖို့ရဖို့မနဲ့မိုးလင်းကလေးကမြုပ်ပတ်ခဲရတယ်လို့မြို့ခံအငားရှင်မောင်တို့ကပြောပါတယ်။ဒီဇင်ဘာလ5ရက်နေ့ကစပြီးစစ်မှုဇုံလုပ်ငန်းရှင်တွေကိုမိမိအစီအစဉ်နဲ့အသာစစ်သုံးစီတင်သွင်းဖို့စစ်ကောင်စီကအမိန့်ထုတ်ပြန်လိုက်ပြီးနောက်ပြည်တွင်းဓာတ်စီဈေးနှုန်းတွေဟာလက်ရှိထက်တလီတာလင်းကျပ်300ကျော်အထိဈေးနှုန်းမြင့်တက်သွားပါတယ်။စစ်သုံးစီတင်သွင်းဖို့အတွက်ကျပ်သင်းငွေရဲ့50ရာခိုင်နှုန်းကိုဒေါ်လာ 2106.3 ကျပ်နှုန်းနဲ့ဗဟုဘဏ်ကရောင်းချပေးနေခြင်းကိုဒီဇင်ဘာလ3ရက်နေ့ကစပြီးရပ်လိုက်ခြင်းကြောင့်လဲရုတ်တရက်ဈေးထိုးတက်သွားခြင်းဖြစ်ကြောင်းဈေးကွက်လစ်လာသူတွေကဆိုပါရယ်စစ်တပ်အာဏာသိမ်းပြီးနောက်တရှိတ်ရှိတ်မြင့်တက်လာတဲ့ပြည်တွင်း73စီဈေးနှုန်းဟာမနစ်ကဧပြီလနှောင်းပိုင်းမှာစံချိန်တင်မြင့်တက်ခဲ့ပူပါရယ်စစ်ကောင်စီဘက်ကတော့အခုတစ်ချိန်73စီဈေးနှုန်းစံချိန်တင်မြင့်တက်မှုစီပြက်လက်မှုတို့နဲ့ပတ်သက်ပြီးတစုံတရာထုတ်ဖော်ပြောဆိုလာခြင်းမရှိသေးပါဘူးပြီးခဲ့တဲ့နိုဝင်ဘာလမှာမန္တလေး73စီဓာတ်စီအယောင်းဆိုင်တွေမှာ92တလီတာလင်း2250ကျပ်ဝန်းကျင်နဲ့95တလီတာလင်း2350ကျပ်ဝန်းကျင်နဲ့ရောင်းချခဲ့ရမှာဒီဇင်ဘာလ3ရက်နေ့မှာ92က2560ကျပ်နဲ့95က2690ကျပ်အထိဈေးမြင့်တက်ခဲ့ပြီးဒီကနေ့ဒီဇင်ဘာလ6ရက်နေ့အထိအသက်ဈေးနဲ့တန်းနေတာဖြစ်ပါတယ်ဒီဇယ်စီဈေးနှုန်းကတော့ထူးထူးခြားခြားဈေးမြင့်တက်ခြင်းမရှိသေးပါဘူးခင်ဗျာစစ်တပ်အာဏာသိမ်းထားတဲ့3နှစ်နေပါအရင်အမျိုးသမီး600ကျော်အသက်ခံထားရပါတယ်ဒီသတင်းအပြည့်စုံကိုကိုရရင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာစစ်တပ်အာဏာသိမ်းထားတဲ့3နှစ်နေပါအတွင်းစစ်ကောင်စီတပ်ရဲ့တပ်ဖြတ်မှုကြောင့်အမျိုးသမီး600ကျော်သေဆုံးခဲ့ရတယ်လို့မြမအမျိုးသမီးတပ်မတ်က BWU ကဒီဇင်ဘာ3ရက်နေ့ကထုတ်ပြန်လိုက်ပါတယ်2021ခုနှစ်ဖေဖော်ဝါရီ1ရက်ကနေ2023ခုနှစ်နိုဝင်ဘာ26ရက်နေ့အထိအမျိုးသမီး664ဦးသေဆုံးခဲ့ပြီး2441ဦးဖမ်းဆီးခံထားရကြောင်းပြီးခဲ့တဲ့အောက်တိုဘာလအထိသေဆုံးသူအမျိုးသမီး628ဦးသာရှိခဲ့တာကြောင့်နိုဝင်ဘာလအတွင်းအမျိုးသမီး36ဦးသေဆုံးခဲ့ရကြောင်းထုတ်ပြန်ကြေညာသိရပါတယ်အမျိုးသမီးတွေဟာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပောက်ကွဲမှုလေးချောင်းတိုက်ခိုက်မှုပြစ်တက်ခံရမှုရိုက်နှက်မှုဖမ်းဆီးတပ်ဖြတ်မှုအတ္တမချင်းတပ်ဖြတ်မှုတွေကြောင့်သေဆုံးရတာလို့ဆိုထားပါတယ်အသွင်ကူးပြောင်းရေးကာလတရားစီရင်ရေးမှာအထောက်အကူဖြစ်စေဖို့အတွက်အမျိုးသမီးတွေအပေါ်တစ်နှစ်တခြားပိုပြီးရက်ဆက်ကြမ်းကြုတ်စွာဥတီတိုက်ခိုက်လာမှုတွေကိုစနစ်တကျမှတ်တမ်းပြုစုနေတာဖြစ်ပြီးနိုင်ငံတကာအဖွဲ့အစည်းတွေနဲ့လည်းချိတ်ဆက်လှုပ်ဆောင်မှုတွေလုပ်နေတယ်လို့မြမအမျိုးသမီးတမက BWU ကပြောပါတယ်အခုအချက်လက်တွေဟာနိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့အချက်လက်တွေကိုအဓိကမျှဉ်းမှကိုးကားထားတာဖြစ်တဲ့အပြင်ခိုင်လုံတဲ့သတင်းမီဒီယာတွေကထုတ်ဖော်ရေးသားတဲ့သတင်းချက်လက်တွေပေါ်အခြေခံကမြမအမျိုးသမီးတမကမှပြန်လည်စူးစီးတင်ပြထားခြင်းဖြစ်ပါတယ်။လက်တွေ့မြေပြင်သတင်းအချက်လက်စီစဉ်မှုမှာစိန်ခေါ်မှုတွေရှိနေပြီးလက်လန်းမီရန်အခက်အခဲများရှိနေတာကြောင့်ကိန်းဂဏန်တွေဟာယခုထက်ပိုပြီးများပြားနိုင်တယ်လို့လည်းဆိုထားပါတယ်။လက်နက်ကင်တော်လန်မှုနဲ့ဖမ်းဆီးတပ်ဖြတ်မှုအများဆုံးရှိတဲ့စကိုင်းတိုင်းမှာဆိုရင်ကျေးလက်နေအမျိုးသမီးတွေဟာစစ်ကောင်စီတပ်ရဲ့ပြစ်မှတ်ထားအာတမချင်းတပ်ဖြတ်တာကိုခံနေကြရတယ်လို့လုံခြုံရေးအရာအမိမဖော်လိုတဲ့ဒေသခံအမျိုးသမီးတူကပြောပါတယ်မြန်မာနိုင်ငံမှာအာဏာသိမ်းပြီးနောက်ပိုင်းလက်နက်ကင်ပဋိပက္ခတွေကြောင့်အမျိုးသမီးများအပေါ်တက်ရောက်မှုများရှိနေခဲ့ပြီးရက်ရွာအတွင်းဘေးကင်းလုံခြုံမှုမရှိဘဲနေအိမ်အပြင်သို့
မြို့သမီးများတွာလာလှူရှားမှုများအပေါ်တွင်အကျိုးတက်ရောက်ခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာရှိတဲ့အမျိုးသမီးအားလုံးရဲ့80ရာခိုင်နှုန်းခန့်ဟာနေထိုင်ရာမြို့နယ်တွေမှာညအချိန်တအူးတည်းလမ်းလျှောက်ရာမှာဘေးကင်းလုံခြုံမှုမရှိခြင်းကိုခံစားနေရတယ်လို့မြန်မာ Information Management Unit MIMU ရဲ့ဖော်ပြချက်တွေအရသိရပါတယ်ဒါအပြင်မြန်မာနိုင်ငံမှာရှိတဲ့အသက်15နှစ်နဲ့19နှစ်အရွယ်ကြားမှာရှိတဲ့အမျိုးသမီးတွေရဲ့80ရာခိုင်နှုန်းဟာစိတ်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကိုကြုံတွေ့နေရတယ်လို့ဖော်ပြထားပါတယ်။အာဏာသိမ်းကာလ3နှစ်အတွင်းအိုးအိမ်မဲ့နေထိုင်ရမှုများမြင့်တက်လာခဲ့ပြီးယခုအခါပြည်တွင်းနေရက်ဆွန့်ခွာသူ2တန်းကျော်ရှိရာ၎င်းတို့အနက်53ရာခိုင်နှုန်းဟာအမျိုးသမီးနဲ့မိန်းကလေးများဖြစ်ပါတယ်။2029စစ်စင်ရေးကာလအတွင်းစစ်ကောင်စီဘက်ကလေကြောင်းသုံးတိုက်ခိုက်တာလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်အမျိုးသမီးနဲ့ကလေးအပါအဝင်အရက်သား300ကျော်သေဆုံးခဲ့ရတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG လူ့အခွင့်အရေးဝန်ကြီးဌာနကလည်းဒီဇင်ဘာ4ရက်နေ့ကထုတ်ပြန်ထားပါတယ်ရခိုင်ပြည်နယ်ပုံနှကြွမြို့မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီရဲ့လက်နက်ကြီးနဲ့အကြောင်းမဲ့အမိရှုမှုတွေကြောင့်မြို့မှာဈေးမှာဆိုင်ခန်းပေါင်း329ခန်းနဲ့အင်ချီ130ကျော်မီးလောင်ပျက်စီးခဲ့ကြောင်းညီနောင်မဟာမိတ်တုံးဖွဲ့ကထုတ်ပြန်ထားပါတယ်ပုံနှကြွမြို့လက်တလောအခြေအနေကိုဒီဇင်ဘာလ6ရက်နေ့မနေ့မှာထုတ်ပြန်ထားခြင်းဖြစ်ပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ24ရက်နေ့နေ့လယ်ပိုင်းကပုံနှကြွမြို့တို့စစ်ကောင်စီရေတပ်တင်းပေါ်နဲ့ပုံနှကြွမြို့အခြေဆိုင်ခမရ950တပ်ရင်းကပစ်ခတ်လိုက်တဲ့လက်နက်ကြီးကြောက်ပောက်ကွဲမှုကြောင့်မြို့မှဈေးတစ်ခုလုံးမီးလောင်ခဲ့တာလို့သိရပါတယ်။ဈေးမီးလောင်နေစဉ်မီးငိမ့်တပ်ဖို့လာတဲ့မီးတပ်ကားတွေကိုခမရ950တပ်ရင်းကတနက်နဲ့ပြစ်ခတ်တားဆီးခဲ့တယ်လို့ဒေသခံတို့ကပြောပါရယ်။နိုဝင်ဘာလ13ရက်နေ့နောက်ပိုင်းမှာစပြီးမနီကာအထိတိုက်ပွဲမရှိဘဲစစ်ကောင်စီတိုက်ရဲတစ်ဖက်သက်ပြစ်ခတ်မှုတွေကြောင့်ပုံနှကြွမြို့ဒေသခံအားလုံးနေပါဘေးလွတ်ရာသို့ထွက်ပြေးသိမ်းရှောင်နေကြကြောင်းဒေသခံတို့ကမြစ်စမာကိုပြောပါရယ်။ဒါပြင်ရဲရိုးပြင်နဲ့ခမောင်းတော်ကြီးဝါရီမှာရှိတဲ့လူနေအိမ်တွေစပါးခင်းတွေကိုပါစစ်ကောင်စီကမီးရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါရယ်။လက်ရှိအခြေအနေမှာစားနပ်ရိက္ခာနဲ့စီးဝါလိုအပ်နေကြောင်းပုံနှကြွမြို့မှစစ်ဘေးရှောင်တွေကဆိုပါရယ်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကဒီဇင်ဘာလ3ရက်နေ့ကထုတ်ပြန်လိုက်တဲ့အစီရင်ခံစာမှာရခိုင်ပြည်နယ်မှာကုန်စည်ပြတ်တောက်မှုတွေကြောင့်ကုန်စည်နှုန်းတွေတဟုန်ထိုးတက်နေပါတယ်လို့ဖော်ပြထားပါရယ်ရခိုင်ပြည်နယ်မှာရခိုင်တပ်တော် AA ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုစတင်ခဲ့တဲ့နိုဝင်ဘာလ13ရက်နေ့မှစပြီးဒီကနေ့ဒီဇင်ဘာလ6ရက်နေ့အထိစစ်ကောင်စီတပ်ဖွဲ့နဲ့ရခိုင်တပ်တော်တို့အကြားတိုက်ပွဲပြင်းထန်နေပါတယ်။စစ်ကောင်စီတပ်ဟာရခိုင်လူထုကို OTB ပြစ်မှတ်ထားတပ်ဖြတ်ခြင်းနဲ့စစ်ရာဇဝတ်မှုကျိုးလွန်နေကြောင်းရခိုင်တပ်တော် AA ကထုတ်ပြန်ထားပါတယ်။စစ်ကောင်စီကိုဆက်လက်အရှိန်မြင့်တိုက်ခိုက်သွားမယ်လို့လည်း AA ကတတိပေးထားပါတယ်ခင်ဗျာ။ပလဲမြို့နယ်မှာစစ်ကောင်စီစစ်ကြောင်းကြောင့်ဒေသခံ3000ကျော်တင်းရှောင်နေရပါတယ်။စကိုင်းတိုင်းပလဲမြို့နယ်အနောက်ချမ်းမှာစစ်ကောင်စီတပ်ကဒီဇင်ဘာလ6ရက်နေ့မနေ့9နာရီမှစကာစစ်ကြောင်းထိုးနေလို့ဒေသခံ3000ကျော်ဘေးလွတ်ရာသို့ထွက်ပြေးတင်းရှောင်နေရကြောင်းစစ်တပ်နဲ့ပြောကြားတပ်ဖွဲ့စီကနေသိရပါတယ်။ပလဲမြို့ပေါ်မှာတပ်ဆွဲနေတဲ့စစ်ကောင်စီတပ်ကအင်အား50ခန့်နဲ့စစ်ကြောင်း2ကြောင်းခွဲကစစ်ကြောင်းထိုးနေတာဖြစ်ကြောင်းဒေသခံတွေကပြောပါတယ်။စစ်ကြောင်းက2ကြောင်းခွဲထွက်တာဆိုတော့တောင်ပေးရမလို့မြောက်ပေးရမလို့ဖြစ်နေတယ်။တွေ့ရင်အသက်ခံရဖို့များတော့ဝေးနိုင်သမျှဝေးအောင်ရှောင်နေကြရပါတယ်လို့လုံခြုံရေးအရာအမေမဖော်လို့တဲ့စစ်ရှောင်တို့ကဆိုပါတယ်။စစ်ကောင်စီစစ်ကြောင်းကြောင့်ပလဲမြို့နယ်အနောက်ချမ်းမှာရှိတဲ့မကြီးကွာ၊မြကုန်း၊ကံပေါက်၊ကံကြီး၊ညောင်ကုန်း၊လိတ်ကုန်း၊ပူကုန်း၊ညောင်ကန်ကျူးကြအုပ်ကျေးရွာတွေမှာဒီသခံ1000ကျော်နေရက်ဆုံးခွာစစ်ရှောင်နေရကြောင်းသိရပါတယ်။ဒီဇင်ဘာလ3ရက်နေ့ကလည်းစစ်ကောင်စီတပ်ကပလဲမြို့နယ်အရင်းစစ်ကြောင်းထုတ်ပြီးမြကုန်းကြီးဝါမှနေအိမ်18လုံးကိုမိစုဖျက်ဆီးကအယက်သားတအုပ်ကိုတပ်ဖြတ်ခဲ့ကြောင်းဒေသခံတွေစီကနေသိရပါတယ်ခင်ဗျာ။ခူရီကိုတမင်တကာဝင်တိုက်ခဲ့တဲ့ဂျပန်တက္ကစီသမားကိုရဲကဖမ်းဆီးပါတယ်။ဒီသတင်းအပြည့်စုံကိုကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ဂျပန်နိုင်ငံတိုကျိုမြို့မှာလမ်းမပေါ်မှာရောက်နေရကောင်းလားဆိုတဲ့ဒေါသနဲ့ခိုးအုပ်တအုပ်ကိုတမင်ဝင်တိုက်မှုကြောင့်ခိုးတကောင်တေဆုံးသွားမှုအပေါ်ဂျပန်လူမျိုးအငှားရင်ပေါင်းတအုပ်ကိုဖမ်းဆီးလိုက်ကြောင်းရဲကဒီဇင်ဘာလ5ရက်နေ့မှာပြောကြားလိုက်ပါတယ်။အသက်50အရွယ်အက်ဆူရှိအိုဇာဝါဆိုသူအမျိုးသားဟာပြီးခဲ့တဲ့လကတိုကျိုမှာခိုးတွေကိုသူ့ရဲ့ကားနဲ့ဝင်တိုက်တပ်ဖြတ်ခဲ့ပြီးတောအိုင်းတိရစ္ဆာန်ကာကွယ်ရေးဥပဒေတွေကိုချိုးဖောက်မှုနဲ့တနင်္ဂနွေနေ့ကဖမ်းဆီးခံခဲ့ရကြောင်းတိုကျိုရဲတပ်ဖွဲ့ပြောခွင့်ရသူက AFP ကိုပြောပါရယ်
ဦးဇာဝါဟာမိဘိုင်းကနေအရှင်ပြင်းပြင်းနဲ့ဖြတ်ပြီးတနာယီကီလို60နှုန်းနဲ့ခိုရီကြားကိုဝင်တိုက်ခဲ့တာဖြစ်တယ်လို့ဒေသခံမီဒီယာတွေကဆိုပါတယ်အင်ဂျင်တန်ကြောင့်လမ်းဖြတ်သွားတဲ့လမ်းသွားလမ်းလာတို့ကအကင်းဖြစ်ရာနေရာကိုရဲစီတရင်ပို့ခဲ့တယ်လို့သိရှိရပါတယ်လမ်းတွေကလူတွေပိုင်နေခိုရီရဲ့နေရာမဟုတ်ဘူးလို့ဦးဇာဝါကစုံစမ်းစစ်ဆေးသူတွေကိုပြောကြားခဲ့တယ်လို့ဒေတာရင်းမီဒီယာတွေမှာဖော်ပြခဲ့ပါတယ်စကိုင်းတိုင်းရှိမပင်မြို့နယ်တန်ဘိုကြီးဝါမှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်အမျိုးသမီး3ဦးသေဆုံးခဲ့ကြောင်းဒေသခံတွေစီကနေသိရပါတယ်ဒီဇင်ဘာလ9ရက်နေ့ညနေ 3:00 ခွဲခန့်ကအောင်စီရတပ်ကုန်းမှာရှိတဲ့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့ပြီးအမျိုးသမီး3ဦးသေဆုံးကအပြင်းထန်ဒဏ်ရာရရှိသူ2ဦးလည်းရှိကြောင်းဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တို့ကပြောပါတယ်အောင်စီရတပ်ကုန်းမှာရှိတဲ့စစ်သားတွေကစစ်စင်မမလက်နက်ကြီးနဲ့နှစ်ကြိမ်ရန်တမ်းပစ်ခတ်ခဲ့တာဖြစ်ပါတယ်ပထမအကြိမ်ပစ်ခတ်ခဲ့တဲ့လက်နက်ကြီးကြီးကတံပိုးကြီးဝါထဲလူနေအိမ်ပေါ်ကျရောက်ပေါက်ကွဲလို့အမျိုးသမီး3ဦးတိဆုံးပြီးတအူထိခိုက်တန်ရာရခဲ့တာပါလို့ကာကွယ်ရေးတပ်ဖွဲ့ဝင်တို့ကဆိုပါတယ်စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်တံပိုးကြီးဝါနီမဆမ်းမမမာဂျူနဲ့မတင်တင်ဝင်းတို့ထိမှန်တိဆုံးခဲ့ခြင်းဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ရမပင်မြို့နယ်မှာအောင်စီရတပ်ကုန်းမှလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အရက်သားထိခိုက်တိဆုံးမှု၂ကြိမ်ရှိခဲ့ပြီးပထမအကြိမ်ဖြစ်စဉ်မှာဘီကုန်းကြီးဝါမှကလေးငယ်တအုပ်တိဆုံးခဲ့ပြီးနောက်အိုးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ခင်ဗျာအိန္ဒိယအရှိတောင်ပိုင်းကမ်းရိုးတန်းမှာဆိုင်ကလုန်းဝင်ရောက်တိုက်ခိုက်မှုကြောင့်လူ၈ဦးတိဆုံးပါတယ်ဒီတရင်အပြည့်စုံကိုကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအိန္ဒိယအရှိတောင်ပိုင်းကမ်းရိုးတန်းကနေကုန်းတွင်းပိုင်းကိုဝင်ရောက်ဖွယ်ရှိတဲ့ဆိုင်ကလုန်းမီချောင်းအရှိန်ကြောင့်အိန္ဒိယနိုင်ငံတောင်ပိုင်းချန်တိုင်းမြို့လမ်းမတွေပေါ်မှာဒီဇင်ဘာလ5ရက်အင်္ဂါနေ့ကရေတွေရင်ဘတ်ထိမြင့်အောင်ဝင်ရောက်လာခဲ့ပါတယ်။ဆိုင်ကလုန်းမုန်တိုင်းဟာအင်္ဂါနေ့နောက်ပိုင်းမှာအန္ဒရာပရာဒက်ရှ်ပြည်နယ်ကမ်းရိုးတန်းကိုအားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအဖြစ်တနာ62မိုင်နှုန်းထိဝင်ရောက်တိုက်ခတ်မယ်လို့ခန့်မှန်းထားကြောင်းအိန္ဒိယမိုးလေဝသဌာနမှပြောကြားခဲ့ပါတယ်။ချန်တိုင်းမြို့မှာပြင်းထန်တဲ့ရေစီးကြောင်းတွေနဲ့ကားတွေမျောပါနေတာကိုတွေ့မြင်ရပြီးအိမ်တွေနစ်မြုပ်ကုန်တဲ့မြို့ရင်းလမ်းမတွေပေါ်မှာရေကူးနေတဲ့မိကျောင်းတွေကိုပါတွေ့မြင်ရပါတယ်။ရေမြုပ်နေတဲ့မြို့ရဲ့အစိတ်ပိုင်းအချို့ကလူတွေကိုကယ်ဆယ်ရေးစခန်းတွေစီဘေးလွတ်ရာပို့ဆောင်ဖို့လှေတွေကိုအသုံးပြုနေရပါတယ်။မိုးလေဝသဌာနကနေရာဒေသအချို့မှာထူးထူးခြားခြားမိုးရွာသွန်းနိုင်ကြောင်းသတိပေးထားပါတယ်။ပြည်နယ်မြို့တော်ချန်တိုင်းမှာရေနစ်တေဆုံးခြင်းတင့်ပင်လဲကျခြင်းနဲ့ဓာတ်လိုက်ခြင်းတွေကြောင့်လူရှည်ဦးတေဆုံးခဲ့ကြောင်းရဲတပ်ဖွဲ့ကအင်္ဂါနေ့ကပြောကြားခဲ့ပါတယ်။မြစ်မာနျူးစာဝါမြစ်မာသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။